ဘာကြီးအောင်ဒီအယုတ်ကလေးကဘသူ့ပေးဖို့လဲဟင်ငါတူလိုခြင်းလို့လားငွေတစ်ကြက်ယူခဲ့ရင်ဘာကြီးပေးမယ်ကွာတကယ်နော်ဘာကြီးအောင်နောက်တော့မညာနဲ့နော်မစားဘူးအယုတ်ကလေးဝယ်ဖို့ပတ်စံစုရအောင်မယ်ဟဲ့ကောင်မောင်တို့ဖန်ထိုးလာစော့လေကွာမစော့တော့ဘူးလေငါပဲကစားတော့မယ်48 49ရပြီပတ်စံပြည့်ပြီကွာတပီးတော့သွားပြီဗျာမနာဘူးငါအယုတ်လေးစီရောက်တော့မယ်ဒီအယုတ်ပုံလေးတိတ်သက်လှချင်ငါယူမယ်ငါအယုတ်ပုံလေးဒါပေမဲ့တနက်ကြီးနဲ့ဟဲ့ကောင်လေးညိုတို့တို့ကိုကြိုက်လို့ငိုညင်ငိုပေးမဲ့အလကားတို့အမေကမပေးစားဗျအမလေးကိုတင်မောင်ရဲ့မောင်တို့ဖြစ်ပုံတွေကိုမြင်ဝွင့်သေးရဲ့လားရှင်တာကြီးရဲ့အမေလိုက်ခဲ့မဲကွနော်တမိုင်မိုင်နဲ့ထမင်းလဲမစားစံပြုတ်ဝင်ရင်လဲချက်ချင်းပြန်အန်ထုတ်တာပဲပတ်စံလေးဆရာတော်လူပေးပါနော်အကြီးအောင်ညာလေးငါကြောင့်ကလေးဒီလိုဖြစ်ရတာပါလား